along me ming la ba uk match day ye facebook ne youtube channel ga ni chu so ba de so do ef a cup lo khone khara bon ka ye quarter final ne ase pwese ni le pwese longa za pi khe ba bi prathama ne ka za ke de pwese ma newcastle thin ga championship ka brenford go shon bi thwat khe ya de last champion manchester city ga do 2018 ku de long ga thu lo bolu pwese ma nain khe de arsenal go we kwe ma 4 go de ku ne nain bi now the semifinal ne ase go tat khe de lo Manchester United က Carlo Ancelotti ရဲ့ Everton ကိုအဝေးကွင်းမှာ Premier League မှာလိုပဲနောက်ထပ်တစ်ချောင်းထပ်နိုင်ပြီးဘောလုံး semi-final တက်ခဲ့သလို Tottenham Hotspur ကလည်း နောက်ထပ်ကြိမ်3နှစ်တွင်းမှာဒုတိယမြောက် semi final နဲ့အပြည့် Stoke City ကိုနိုင်ပီးတိုက်ခဲ့တယ်ဆိုတော့ semi final နဲ့အသိအစဉ်ကို champion house အသိ3တွင်တဲ့အတူ championship က brandford city ကပထမဆုံးအကြိမ်တက်နိုင်တွင်ရခဲ့တာပါဒါသူတို့ကလပ်တင်းတိုင်းတစ်လျှောက်မှာပထမဆုံးကြိမ်တက်ခွင့်ရတော့လို့တကယ်ဒိတ်ဒိတ်ကြီးအသင်းအနည်းနဲ့ယှဉ်ဆိုင်ရမှာပါဆိုတော့ semi final ပွဲစဉ်တွေကို quarter final ပြည့်ပြီးမဲနိုင်ရေးဆွဲရမှာ sky sport ကဥဆောင်ပြီးပြုတ်တဲ့အပွဲမှာတစ်ဖက်က tornton hostpar နဲ့အရင်ကကဒီ premier league တိုက်စင်မှုဟောင်းအင်္ဂလန်တိုက်စင်မှုဟောင်း darin bank ရဲ့မဲနိုင်ရေးဆွဲမှုမှာနံပါတ်1မေအိုပြည် brandford ကိုထားတယ်နံပါတ်2အပြည့် ဒီမစီဒီနံပါတ်3ဖြစ်တော့တန်ဟော့စပါနဲ့နံပါတ်၄ကမန်ချက်စတာယူနိုက်တက်ကိုဒီအဆင့်လိုက်ခွဲတာပြီးတဲ့အချိန်သူပထမဆုံးနိုင်တဲ့ဒီဘော်လုမာပဲဒီမန်ချက်စတာယူနိုက်တက်ကကျလို့မန်ချက်စတာယူနိုက်တက်ဟာဒုတိယနေရာနိုင်တဲ့နေရာမှာမန်ချက်စတာစီးတီနဲ့တွေ့ပါတယ်ဒါကြောင့်ယူနိုက်တက်နဲ့စီးတီထိပ်တိုက်ဆုံတွေ့ပြီးတော့နောက်တစ်ခုကတော့တော့တန်ဟော့စပါကဘရန်ဖို့နဲ့ကြတယ်ဒီနေရာမှာမန်ချက်စတာယူနိုက်တက်အနေနဲ့ပဏိကသူတို့စီမီဖိုင်နယ်မှာရှုံးခဲ့တဲ့စီးတီကို အင်္ဂွစ်မှာလက်ခံကစားရမယ်တဖက်မှာလေ Tottenham Hotspur အသင်းက London Derby အဖြစ် Championship က Brentford ကိုအင်္ဂွစ်မှာလက်ခံကစားရမယ်ဒီနေ့ပြိုင်ပွဲဟာ Caribbean နေ့တည်ပို့ထူးချတဲ့ပွဲပါဆိုတော့ semi-final နဲ့အစစ်မှာ United နဲ့ Man City ကတကြိုးပြန်တွေ့ပြီးတော့ဒါသူတို့အတွက်တကယ့်ကိုစိတ်ဝင်စားစရာဖြစ်လို့ဒီဘက်ကတော့ Spurs အနေနဲ့နောက်ထပ်ကြေ Champion မျိုးလင့်ဖို့ ချူစီမွန်ယူတက်လွဲမြွန်လင်းကျက်ရှိလို့ချမ်ပီယံရှစ်ကလပ်ဘရန်ဖို့ကတော့တို့အနေနဲ့အန်ဒါတော့အနေနဲ့နောက်ထပ်ပြိုင်ပတ်အသေးလေးကိုဒုက္ခပေးဖို့တက်လာတယ်ဆီမီဖိုင်နယ်ပွဲစဉ်တွေမင်းတိုင်းရေးဆွဲရမှာယူနိုက်တက်ကအော့တွက်ဖိုးကွင်းမှာမန်ချက်စတာစီးတီးကိုလက်ခံဆိုင်းရမှာဖြစ်ပြီးတော့တန်ဟော့စပါက ဟုတ်နေဟော့စပါ့ရဲ့퀸တီချီမှာဘရန်ဖို့ကိုလက်ခံရမယ်ပုံမှန်အားဖြင့် EFA ကကာဆီမီဖိုင်နယ်ပွဲစဉ်ကိုနှစ်ချို့ကစားလေးရှိပေမဲ့ဒီနေ့ရသည်ကိုဗစ်ကြောင့်ပွဲစဉ်တွေတော်တော်များများရွှေ့သွားတဲ့အတွက်သူတို့ကပွဲစဉ်တွေအားလုံးကိုတကြိုတဲ့ပုံစံနဲ့ကစားတာဖြစ်တဲ့အချောင်းယူနိုက်တက်ကအင်ကွိုင်းမှာလက်ခံရမှာဖြစ်ပြီးတော့ Manchester United က英 ዌ City ကအပွဲတွင်ကစားရပြီးတော့တစ်ဖက်က Tottenham Hotspur ကသူတို့英 ዌ မှာကန်ရမယ်။ဒီပွဲစဉ်လေးကို January 5ရက်နေ့မှာ Tottenham Hotspur ကပထမပွဲဖြစ် Brentford နဲ့ကန်ပြီးတော့ Manchester United က City နဲ့ January 6ရက်နေ့မှာဒုတိယ semi-final နဲ့ပြိုင်ကစားရမယ်။ဒီလိုပဲမြေ UEFA ကလို့ခေါ်တဲ့ Europe League ပြိုင်ပွဲကိုဘိုးဆွဲတဲ့အသင်းဝင်ရောက်ခွင့်ရမယ်ဒီပြိုင်ပွဲမှာဒါကျွန်တော်တို့ခုနောက်ပိုင်းမှာတော့ EFL Cup လို့ခေါ်တာပေါ့ဒီပြိုင်ပွဲမှာဘောလုံးပွဲကိုတော့ပုံမှန်အားဖြင့် February 29 28နဲ့ February လထဲမှာကျင်းပပင့်ဒီနှစ်ရာသီမှာတော့ဒီပြိုင်ပွဲကျင်းပရင်ကောမတီကသူတို့ရဲ့ပွဲစဉ်တွေကိုဘောလုံးပွဲအစဉ်ပွဲကြီးကို လာမယ့်2022ခုနှစ်ဧပြီ25ရက်နေ့ကိုပြောင်းရွှေ့ကျင်းပမှာပါအဒီကကဝမ်ပလီကွင်းကြီးမှာပี้ยသက်9000ကျော်ဆန်းတဲ့အိတ်သေးကိုပี้ยသက်တွေဝင်ရောက်ကြည့်ရှုဝင်ရဖို့ကိုဗစ်ကာလအလွန်ကိုဗစ်ကြောင့်ဒီရနာထားပြီးပี้ยသက်တွေမပါတဲ့ပွဲတွေအစားပี้ยသက်တွေနဲ့ပအဝင်ကွင်းရအောင်သူတို့ကစီမံပြီးတော့ပွဲစဉ်ကိုဖေဗူဝါရီကနေဧပြီလတိရွှေ့လိုက်တာပါဧပြီလ25ရက်နေ့မှာလည်းလည်းမျိုးကဝမ်ပလီကွင်းကြီးမှာကျင်းရမယ်ဆိုတော့တကယ်လို့များ Manchester City ဒါတကယ်လို့များတို့တို့တွေ့လဲတကယ်ကိုဒီပွဲချက် United နဲ့ကန်ရမှာဖြစ်လို့ United ကလည်းຊູຊອ ની ເນ City လို့အသေးမျိုးနဲ့ကြ തായി မှာခတ်သေးတယ်ဆိုတော့ကိုဝင်ခံခဲ့တယ် Tottenham တွတ်တော့2008ခုနှစ်မှာ League Plus ပြောင်းပွဲရဲ့ ပြိုင်ပွဲမှာနောက်ဆုံးပူဆွေးခဲ့ပြီးတဲ့နောက်ပိုင်းမှာသူတို့အနေနဲ့ပထမဆုံးခြေထပ်ပြီးပူဆွေးမှုပြည့်မှတ်ထားနေတာပါမွန်ညိုကဒီပြိုင်ပွဲမှာ၄ချိန်ပူဆွေးမှုတွေ၂၀၀၄၂၀၀၅၂၀၀၆၂၀၀၉၂၀၀၁၄၂၀၀၅မှာချယ်လ်ဆီးနဲ့၃ချိန်ရခဲ့မှုတွေပြီးတော့မှသူအနေနဲ့ယူနိုက်တက်ကိုရောက်လာတဲ့အချိန်မှာ၄ချိန်ယူပြီးတော့သူက၄ချိန်ပူဆွေးထားသလိုဖက်ဂူအာဒီယိုလာကလည်းမန်ချက်စတာစီးတီးနဲ့၂၀၀၈၂၀၀၉၂၀၀၂၀ သုံးနှစ်ဆက်ပေါ်ဆွဲထားတာပါ2018မှာအာဆင်နယ်ကို3-2ပြန်2019မှာချယ်လ်ဆီကို2-0ရှေ့သေးပြီးပနတီအဆုံးဖြတ်မှာနိုင်ခဲ့တယ်လို့2019 20မှာတော့အက်စူမီလာကို2-2နဲ့နိုင်ခဲ့တာပါဆိုတော့စီတီအတွက်လည်းဒီပြိုင်ပွဲမှာတို့အနေနဲ့ goal breaking ပေါ့ဒါလီပါပူးရဲ့အောင်မြင်ဆုံးဆန်ချင်းကိုခြိုးပေါချိုးနေတာပါလီပါပူးကဒီပြိုင်ပွဲမှာ6ချိန်ပိုဆွဲထားပြီးအောင်မြင်ဆုံးဖြစ်ပေမဲ့ဒီစစ်တီက5ချိန်ပိုဆွဲထားတယ်သူတို့အနေနဲ့နောက်ဆုံး3ချိန်ဆိုတော့ဒီ3ချိန်နောက်ပိုဆွဲရင် EFA ကတမိမှာဘယ်အသိမ်းမှ6ချိန်ဆက်ချန်ပီယံဖြစ်မှုတဲ့မှတ်တမ်းကိုရနိုင်မယ်ယူနိုက်တက်ကတော့ဒီပြိုင်ပွဲမှာ5ချိန်ပိုဆွဲထားပြီးတော့မိုရင်ယို깟တဲ့အချိန်တုန်းကနောက်ဆုံး2016 2020မှာသူတို့ ဒီ united ကဗိုလ်ဆွဲခဲ့တာပါတဖက်က spark ကတော့2000 2008မှာနောက်ဆုံးရခဲ့ပြီးအတုံးက wendi mohamod နဲ့ရခဲ့တာဖြစ်ပြီးတော့ championship club brandfu ကတော့ဒီအဆင့်ကိုပထမဆုံးချိန်တက်လာတာပါဆိုတော့ ပြတဲ့တက်တွေကရောဘယ်လိုမျိုးထင်လဲအိုထရက်ဖိုးကွင်းမှာကစားရမယ့်စူရှာအတွက်သူ့အတွက်ကထူးထူးခြားခြားပြည်တွင်းလိပြိုင်ပွဲနေဒီ EFA ကတ်လိုခေါ်တဲ့ဒီပြည်တွင်းဖလားပြိုင်ပွဲတွေလိပြိုင်ပွဲတွေမှာဇတ်တိုက်ဝေးကွင်း73ပွဲဆက်နိုင်ထားပြီမြေဒီကြိန်ဟာသူရဲ့အင်ကွင်းမှာကန်ရမယ်ပြီးခဲ့တဲ့ပူပွတ်တွင်းမန်ချက်စတာဒါဘီမှာဘူးမရှိတေချာထားတဲ့အတွက်ဒါဟာနောက်ထပ်ဒါဘီခက်ခဲတဲ့ပြပွဲကန်ရမယ်စပါးနဲ့မိုရီနိုတွတ်တော်ဆူပလာတွေကိုအဓိကရဖို့သူတို့ပြစ်မှတ်ထားနေရတာကသူတို့အတွက်တကယ်အရေးပါတဲ့ဒီပွဲကိုကန် ဒါပြီးအင်ကွိးမာလည်းကန်ရမယ်ဘရန်ဖိုးဖြစ်တဲ့တကြောင်တော့တန်ဟော့စပါနဲ့ဒီဘက်ကမန်ချက်စတာဒါဘီကဘယ်သူတွေ့မလဲမိုရီညိုနဲ့တွေ့မှာကဖက်ဂွာဒီယိုလာလားဆိုရှာလားဒါကိုပဲစောင့်ကြည့်ရမှာပါပိဋိတ်တွေကရောဘယ်လိုမျိုးမြင်လဲမန်ချက်စတာဒါဘီပွဲမှာဘယ်သူတက်လာနိုင်လဲလက်ရှိနေထိုင်ရဒီနှစ်သိန်းကတကယ့်ကိုခက်ခဲတဲ့အခြေအနေမျိုးပါဒါမနစ်ကတုံးကကစားခဲ့တဲ့ဆီမီဖိုင်နယ်အစီအမတော့စီတီကသူတို့ကဘီယူနိုက်တက်ရဲ့အိုထရက်ဖိုးကွင်းမှာ 3-2နဲ့နိုင်ပြီးတော့သူတို့ရဲ့အတ္တီယက်ခွင်းမှာဂိုးဂိုးမရှိねရှုံးနေ။ဒီเอฟเอကကဘယ်လိုပြောမလဲခါတိုင်းပြိုင်ပွဲတွေလိုအဝေးကိုတတ်မှတ်ချက်မရှိပြင်မဲ့စတီကဒီနှစ်ကြော့မှာ twin goal တာလို့3-2နဲ့သူတို့နောက်တစ်ဆင့်တက်ခဲ့တယ်။ဒီဒီချိန်မှာဆိုရှာအနေနဲ့မနစ်က semi final 3ပွဲဆက်ထွက်ထားမှုကိုအဆုံးတက်ပြီးတော့သူရဲ့နီပြဘွားဆူဖလားပထမဆုံးရဖို့ယူနိုင်မလား။ဒါပေမဲ့ကဖလားလေးလုံးယူထားတဲ့လီဖလားလေးလုံးယူထားတဲ့မိုရီညို ਨੇ သုံးလုံးယူထားတဲ့ဖက်ဂွာဒီယိုလာတို့ကိုကြော်ဖြတ်နိုင်မလားဒီချాంပယံရှစ်ကလပ်သိန်းတွေကလို့ဘာလို့ဆွမ်းဆောင်နိုင်မလဲတေးကြတာတော့ဂျိုစီမိုရီညိုနဲ့တွေ့မှာကဆိုရှာလာဖက်ဂွာဒီယိုလာလားပိတတ်တီနေနဲ့ကိုမမမဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေတယ်အားလုံးကိုခြေစွင်တင်ပါရစေဗျာ